Chicken Bulletin နဲ့ဒီဝါကျွန်းမမီလာဆောင်တော်မဲ့ Academy ကျူလီရုပ်ရည်ပိုင်းရောတရုတ်ဆောင်ပိုင်းမှာပါပြောစရာမလိုအောင်ပြင်ဆင်နေတဲ့ကျူလီကတော့လူမှုရေးအရှုပ်ရှင်တွေကြောင့်အခုတည်းဝေဖန်ခံရစေပါကျူလီကချစ်စရာကောင်းပြီးချောမော့ရဲ့ရုပ်ရည်ကိုပိုင်ဆိုင်ထားသူတရားလေးဖြစ်ပါတယ်။အနုပညာလောကမှာအမြင်နဲ့မတမင်တလဲဖြစ်လာအောင်သူအနေနဲ့အသေးချာကြိုးစားခဲ့ရလေးဖြစ်ပါတယ်။ဇလန်တွဲတွေရိုက်ကွင်းရင်ချူလီဆိုတဲ့နာမည်ကိုပြည်သူတွေတီလာအောင်ကြိုးစားခဲ့တယ်လို့နောက်ပိုင်းမှာအောင်မြင်တဲ့တရုတ်ဆောင်တယောက်အနေနဲ့ရည်တည်နိုင်အောင်ကြိုးစားမှုတွေကအဆက်မပြတ်လုပ်ခဲ့ရလေးဖြစ်ပါတယ်။ကျူလီယာတော့အနုပညာမှာရောရုပ်ရည်ပိုင်းမှာပါလိုအပ်ချက်မရှိအောင်ပြည့်စုံတဲ့မိန်းကလေးတစ်ယောက်ပါပရိသတ်ကတော့သူ့ရဲ့တရုတ်ဆောင်ချက်တွေကိုအားပေးခဲ့ကြသလိုချော်မော်ရဲ့သူ့ရဲ့ပုံစံလေးကိုချိန်ချပေမဲ့မကောင်းတဲ့သူ့ရဲ့အကျဉ်းစရိုက်တစ်ခုကြောင့်အခုချိန်ဝေဖန်ပြောဆိုနေကြတော့မှာပဲကျူလီယာတော့နိုင်ငံတော်အနုပညာရှင်တယောက်ဖြစ်ပေမဲ့အခြေအမှာမလို့တင်းတဲ့ရာတခုကိုလုပ်ခဲ့တာကြောင့်အခုချိန်ဝေဖန်ခံရဆဲလည်းဖြစ်ပါတယ်ကျူလီယာသူ့ရဲ့ရုပ်ရည်အောင်မြင်မှုနဲ့ကြိုက်တဲ့အမျိုးသားခေါင်းခေါက်ရွေးလို့ရတဲ့အနေအထားဖြစ်ပေမဲ့လည်းကလေးအဖေအိမ်တော်တဲ့တယောက်ရဲ့ချစ်တူတွေဖြစ်ခဲ့ပူတာကြောင့်ပြည်သူတွေကဝေဖန်ခဲ့ကြလေဖြစ်ပါတယ်။သူရဲ့အနေထားနဲ့ကြိုက်တဲ့လူတွေများစွာရှိတဲ့ကြားကနာမည်ပြတ်ခံလိုက်တာကိုပြည်သူတွေကအံ့ဩနေကြတာပါ။ကျူလီယာချစ်သူအမျိုးသားနဲ့ shopping မေတကူကလူမြင်ကွင်းမှာအနံ့ကျွေးနေတဲ့ပုံရိပ်ကိုပြည်သူတို့ကအခုတည်းမမေ့နေဦးမှာပါ။အောင်မြင်ကစားခြင်းချူလီဆိုပြီးပြည်သူတွေကြားမှာနာမည်ယူနေချိန်မှာသူများအိမ်တောင်ကိုဖျက်ဆီးပါရဆိုတဲ့အရာကပေါ်လာတာမို့ပြည်သူတွေကတော့ချူလီကိုကြင်များဖြစ်ခဲ့ကြတဲ့အထိပါပဲ။ကျူလီကတော့ဝေဖန်တန်နေရှိပေမဲ့သူရဲ့အခြေအကြောင်းကိုအခုထိမပြေရှင်းထားပါဘူးလူမှုရေးအရှုပ်ရှင်ကြောင့်ဝေဖန်ခံရပေမဲ့အချိန်တန်ရင်ပြီးသွားလိမ့်မယ်လို့သူစိတ်ထဲမှတ်ထားပုံပါပဲကျူလီကတော့ပတ်ဝန်းကျင်ဆိုတာချင်မ9ရက်9ရက်9ရက်မို့သူရဲ့အခြေအနေနဲ့ပတ်သက်ပြီးအချိန်တန်ရင်ပြည်သူတွေမိမဲ့တင်ပြီးငြိမ့်နေပေမဲ့ဝေဖန်တန်တွေကအခုထိမပြီးသေးပဲအနေထားပါပြည်သူတွေကဂျာရီမှာတိတ်ပြီးမပြောပေမဲ့တစ္ဆာမဲကြောင်းထင်ရှားပါတပြည့်ဆိုတဲ့ဇလန်ချိန်မှာကျူလီရဲ့ character ကြောင့်ဝေဖန်တန်တွေကပြန်ထွက်ခဲ့ရလေးဖြစ်ပါတယ်ကျူလီကဇလန်တဲထဲမှာသူများရဲ့အငယ်တရားဖြစ်ခဲ့ပေမဲ့ချစ်ချင်လို့မဟုတ်ဘူးဆိုတဲ့စကားကြောင့်ပြည်သူတွေကစာပြန်ဖော်ဝေဖန်နေခဲ့ကြလေးဖြစ်ပါတယ်အရင်ကပြည်သူဘာပြောငြိမ်ခံခဲ့တဲ့ကျူလီကတော့အခုနောက်ပိုင်းငြိမ်ခံနေမှာမဟုတ်တော့ဘူးဆိုတာကိုပြည်သူတွေတရားအောင်ပြောလာပါပြီကျူလီကတော့အနုပညာရှင်တရားဖြစ်တိုင်းဝေဖန်ဆဲဆိုတာကိုမခံနိုင်တော့မို့နောက်ပိုင်းမှာပြန်ပြီးတုတ်ပြန်တော့မှလို့ဆိုပါတယ်ကျူလီဟာအရင်ကလေးကခက်ဆက်စားမိန်းကလေးတယောက်ပါကျူလီကအင်္ဂရေကခက်ဆက်စားကောင်းမလေးပါအောင်မြင်အောင်ကြိုးစားချိန်မှာပြည်သူတွေအကြိုက်လက်ရောညွှန်တွေ့အောင်နေခဲ့ပေမဲ့အခုကတော့ဘသူကမှအတိမခံနိုင်တော့ဘူးဆိုပြီးထုတ်ပြောလာခဲ့ပါပြီ။ကျူလီယာသူရဲ့အမှုပညာနဲ့ပတ်သက်ရင်ဝေဖန်တာအကြံပေးတာကိုလက်ခံပေးနိုင်ပေမဲ့တခါလာလေသူရဲ့တချင်ကဇက်ရှုပ်တွေကိုပြန်ပြောပြီးအစဖော်နေရာကိုအတိမခံနိုင်တော့လို့ဆိုပါရင်ခုဆိုကျူလီယာသူရဲ့လိုဝဲချစ်သူဖြစ်တဲ့ဂျေနဲ့လက်ချက်တော်မှာဖြစ်ပါတယ်။ကျူလီယာဘွားရဲ့အီမန်ချက်ဖြစ်တဲ့ Academy လည်းရပြီးပြီဆိုတော့လက်ချက်ဖို့အတွက်ပြင်ဆင်နေပြီလို့လည်းသိရပါတယ်။ဒီကေကိုကျူလီယာအတွက်ဝန်တာစရာပါပဲနော်ဟုတ်ကဲ့ပါရှင်ဒီကနေ့တင်ဆက်ပေးသွားတဲ့ကြားလေးကတော့ဒီလောက်ပါပဲရှင်နောက်ထပ်လည်းကျမတို့ရဲ့ channel လေးကနေပြီးတော့ကြာတည်တဲ့တူပြန်လိုက်ကြအောင်မှာဖြစ်လို့ကျမတို့ရဲ့ page လေးကိုလည်း like or follow ထားပေးကြပါဦးနော်အဆုံးထိအားပေးကြည့်ရှုမှုတက်လေကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ထပ်ကြာတည်တဲ့တူပြန်လာခဲ့ပါမယ်